လုံးမမင်္ဂလာပါမိုင်ဘန်ဖေ့ချ်ကနေပြန်လည်းကြိုဆိုလိုက်ပါတယ်မင်္ဂလာပါတဲ့အလုံးမမင်္ဂလာပါကျွန်မဗီဒီယိုမတင်တာလည်းနည်းနည်းကြာသွားပြီပေါ့နော်အဲဆိုရင်ဆက်လက်ရအောင်နော်ဒီနေ့ကျွန်မဝင်မြောက်သွားမယ့်အကြောင်းအရာလေးရတော့ပါလဲဆိုတော့ကျွန်မဟုတ်တယ်အမေအားလို့ online တင်တာတစ်ခုတက်နေတာလို့အဲ့ဒါလေးနဲ့ပတ်သက်ပြီးဝင်မြောက်သွားခြင်းလို့ပါအဲ့ online တင်တဲ့အကြောင်းအိုးအဲ့ online တင်တဲ့အကြောင်းမပြောခင်ပါဘူးနော်အဲကျွန်မအနေနဲ့ကျွန်မရဲ့ခံယူထားတဲ့ခံယူချက်လေးတခုပေါ့နော်ကျွန်မအရင်ဆုံးပြောပြရစေအဲ့ဒါပါလဲဆိုလို့ရှိရင်ပေါ့နော်ကျွန်မတို့ကလေးထိန်းနေနော်ကျွန်မတို့အမေတွေကလေးထိန်းနေကလေးထိန်းနေခါကြလို့ရှိရင်အိုးကလေးကိုမထိန်းခင်ပေါ့နော်ကိုယ့်အကိုအရင်ထိန်းနေတယ်ကိုယ့်ရဲ့စိတ်ကိုကိုယ်အရင်နိုင်မှုပေါ့နော်အဲ့လိုမျိုးအရင်လိုအပ်တယ်လို့ကိုယ့်အကိုအရင်ထိန်းနေမှာဟုတ်ပါပြီကိုယ့်အကိုအရင်ထိန်းနိုင်မှာပေါ့နော်ကလေးကိုထိန်းနိုင်မယ်ဆိုရင်ခံယူချက်ပေါ့နော်အဲ့ဒါလေးကကျွန်မရဲ့ခံယူချက်ပါလို့အဲကျွန်မအခုဒီတန်းကကျမတို့မိဘတွေပေါ့နော်အထူးသဖြင့်အမေတွေအတွက်အပြင်ဒီမောင်လေးညီမလေးတွေဒီလူနဲ့ပတ်သက်တဲ့လူတွေအားလုံးလူဆိုတဲ့လူတွေအားလုံးတအရန်ကောင်းနေတဲ့တခုမလို့ပေါ့နော်အဲကျမတို့နေဝင်မဝင်မြပေးချင်ချင်းဖြစ်ပါတယ်လို့အဲဘာလို့လဲဆိုတော့ကျမတို့ပေါ့နော်လူရဲ့ခန္ဓာကိုယ်ရဲ့စိတ်နဲ့ပေါ့နော်နှစ်ခုရှိရနော်အဲ့နှစ်ခုကိုလဲသွားချင်တာလေချစ်အဲ့နှစ်ခုကိုပေါ့နော်နည်းနည်းဆက်ဆက်လူထားပါတယ်လို့ကျွန်တော်လို့နည်းနည်းတိခန့်ကြပါလို့နှစ်ခုအဲကျမတို့လူပေါ့နော်ခုနပြောလို့ပဲလူရဲ့ခန္ဓာကိုယ်ရဲ့စိတ်ရဲ့နှစ်ခုရှိရဲ့ပေါ့နော်အဲစိတ်နှစ်ခုရှိရဲ့အခါမှာကျမတို့ကလူရဲ့ခန္ဓာကိုယ်ကိုကျမတန်ဆန်းအောင်ကျမတို့ဂျင်းလေးဆော့ကြရဲအနည်းမျိုးလုပ်ကြရဲပေါ့နော်အဲ့လိုမျိုးပဲကျမတို့အဲဒီစိတ်ပိုင်းဆိုင်ရာခွန်အားဖြစ်ဖို့တော့ပေါ့နော်ကျမတို့အများကြီးလိုအပ်တယ်ပေါ့နော်လို့ကျင်ကျမတို့စိတ်ပိုင်းဆိုင်ရာခွန်အားရဖို့တော့ဘာလုပ်ကြလဲအဲ့ဟာလေးမျိုးကုန်ပေါ့နော်ဘာလို့ကြလဲကျမတို့ဘာမှမလုပ်ဖြစ်ဘူးเนาะတကယ်တကယ်ဘာမှမလုပ်ဖြစ်စားတော့တချောင်ဖတ်ပြကြအောင်အဲ့ဒါနဲ့ပတ်သက်ပြီးမှကျမအခုတင်နန်းတက်နေတဲ့အခါမှာတင်နန်းကတော့မိမိတို့တိထားပြီးသားဖြစ်မှာပါ food for brain ပေါ့เนาะမဖြူသူကလည်းဥဆောင်နဲ့ chance မြန်မာကဖွင့်နေ better life project ပါကျမအခု batch 9မှာတက်နေပါတယ်အဲ့ဒါပေါ့เนาะ batch 9မှာတက်နေဆိုအဲ့မှာ validity များရှိတယ်လေကျမအခု unit 3G ပဲပြီးသေးရဲ့အဲ့နောက်ပိုင်းအဲကျမ set up ပြီးလို့ရှိရင်လည်းကျမဝင်ရတော့မယ်အခု unit 3G ကျမတင်ရတဲ့အထက်မှာကျမရင်ထဲအထီဆုံးနဲ့ကျမဝင်ရချင်တဲ့ဟာလေးတွေကိုကျမပြောပြတော့ပါမယ်အဲ့ဒါဘာလဲဆိုတော့ကြည့်လိုက်ရအောင်နော်အဲ့ဆိုဒါကျမရဲ့စာလုပ်တဲ့စာအုပ်ပါဟုတ်တယ်ဒီမှာမိစာလုပ်ခါနည်းနည်းပြရအောင်ကျမမှာဆိုဒါဆိုကျမစာလုပ်ထားတယ်သူတို့အိမ်စာလေးလည်းပြီးရအိမ်စာပြီးတော့ကျမလည်းစာလုပ်ဖြစ်တယ်ပေါ့နော်မပြည့်လဲနဲ့တော့မိဟာရေးကြည့်ရလက်ဆောင်ဝမ်းပေါ်နော် unit မှာဆိုဘာအကြောင်းလဲဆိုတော့ psychology ဘိုင်းနဲ့ဆိုင်နေတာပေါ့နော် psychology ဟုတ်ပြီစဉ်းစားကြည့်ရအောင်ပေါ့နော်ကျမတို့ငယ်ငယ်တုန်းကဆိုလို့ရှိရင် maybe ဖြစ်နေဆိုရင်ကျမလက်ထက်ကြည့်ပဲပေါ့နော်တကုံရိုက်ခံရတယ် psychology နဲ့ပတ်သက်ပြီးထိန်းချုပ်တာမျိုးရှိပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်မျိုးမျိုးပေါ်လာတယ်နော်အဲသားသမီးတွေကိုဒီလိုမရိုက်ပဲနဲ့ရိုက်တာလုံးဝအာမပေးဘူးเนาะကျမလုံးဝတော့အားကျမလည်းလုံးဝအာမပေးဘူးဘယ်မှာလဲစိတ်ပိုင်းဆိုင်ရာနဲ့ဘလို့ထိန်းချုပ်မလဲတဲ့ဗလားကလေးလဲစင်ပြာအမေလဲမမောအောင်ပြီးလို့ရှိရင်ဘယ်မှာလဲပို့ပြီးချစ်ချစ်မြတ်တာနဲ့အများကြီးဖြစ်အောင်ပြန်ကြောက်နားလဲအောင်ဘာအရေးကြီးလဲစိတ်ပိုင်းဆိုင်ရာရန်အရေးကြီးရေเนาะအဲအစ်စင်ကြတော့အဲ့ဒီစိတ်ပိုင်းဆိုင်ရာကိုပြင်ဆင်ဖို့ဆိုအမေတွေကအရင်ပြင်ဆင်ရမယ်ကလေးတွေငယ်တဲ့အခါမှာပေါ့နော်တခါတည်းကိုယ်လေးပြင်ဆင်အားလုံးပြင်ဆင်ပြီးကလေးနဲ့အတူကြီးသွားတဲ့အခါမှာပို့ပြီးတော့ကောင်းပါတယ်အဲ့တော့မဖြူကကျမကို lesson 1အနေနဲ့ပေါ့နော်ဘာတွေတင်ဘာတွေတင်သွားတယ်လဲဆိုတော့ဒီစိတ်ပညာကိုဘာကြောင့်စိတ်ဝင်စားတဲ့လဲလို့ဒါမျိုးရှိစိတ်ပညာကဘာလဲလို့အဲ့လိုမျိုးတွေစတင်တင်သွားပြီးရပေါ့နော်အဲ့ဒီပထမလက်ဆက်မှာကျမအကျိတ်ဆုံးကဘာလဲဆိုရင် तू အိမ်စာပြီးရအဲ့အိမ်စာကိုကျမအကျိတ်ဆုံးမယ်ကျမတုံတိုင်အောင်ဆိုရင်ကျမဆိုလီချင်ခံလုံးဝမလုပ်တဲ့အထက်မှာပါတယ်နော်လီချင်ခံလုံးဝမလုပ်ဘူးလို့ဆိုလီချင်ခံလုပ်ဖို့အချိန်လည်းမရှိဘူးအဲ့လိုအစင်ချေပေါ့နော်အချိန်ရှိဘူးအဲ့လိုရှိရင်စာပတ်ဖို့ဆိုအချိန်ရှိဘူးဒါပေမဲ့အင်တာနက်သုံးဖို့အချိန်ရှိတယ်အဲ့လိုပေါ့နော်အဲ့လိုမျိုးမဖြစ်တော့ကျမတို့အိမ်စာပြီးအိမ်စာနဲ့ tips အနေနဲ့ပေးရပါပေါ့နော်ဒါလေးဆိုတရက်ကို55မိနစ်စာဖတ်ပြီးမှ55မိနစ်လီချင်ခံလုပ်ပါတဲ့အဲ့တော့ကျမအဲ့ဒါလုပ်ပြီးနောက်ပိုင်းဆိုကျမစာဖတ်ဖြစ်တယ်စာဖတ်တယ်ဆိုတော့နော်စာအုပ်ဆိုတာထက်ပေါ့နော်ကျမစာအုပ်လေးရအောင်ဖတ်ဖြစ်တယ်စာအုပ်အပြင်ကိုကျမတို့ဒီအဲဒီအုံနောက်စိတ်ပိုင်းဆိုင်ရာအာဟာရဖြစ်စေစာအုပ်ပေါ့နော်အင်တာနက်မှာရှာပြီးကျမဖတ်ဖြစ်တယ်ပေါ့နော်အဲ့ဒါလေးတော့ကျမပုံမှန်လုပ်ဖြစ်သွားတဲ့အရာပေါ့နော်အဲ့တင်တဲ့တက်ပြီးနောက်ပိုင်းပေါ့နော်နောက်တစ်ခုကျမအရင်ကြိုက်တဲ့တင်ကန်းစာတစ်ခုပါလေဆို self control ကျမတို့ပေါ့နော်ဒီမှာရှိရကျမအင်ဇာလုထားတာဒါကျမအင်ဇာလုထားတာ self control နဲ့ပတ်သက်တဲ့ဟာတော့ပေါ့နော် self control ကကျမတို့ကလည်း master ကျက်သွားကျမတို့ခန္ဓာကိုယ်မှာရှိရကျက်သားလို့တဲ့ဘယ်မှာလဲအဲ train နိုင်တယ်လေ့ကျင့်ခန်းလုပ်ပေးလို့ရတယ် self control မရှိလို့ရှိရင်အရာအလုံးကနည်းနည်းခက်ခဲတယ်နော်တကယ်အရင်မှန်တယ်ဘာလို့ဆိုကျမတို့အမေတွေဆိုပူဆိုးတယ်ဥမာမနေ့အရာထားတယ်မနေ့အရာထားတယ်တောက်လျှောက်ကလေးကမနေ့အရာထားတယ်ဒါပါစလဲရတယ်ပြီးသူ့အစာကျွေးရတယ်ဟိုကလုပ်ရတယ်ဒီဟာလုပ်ရအဲ့ဒီအချိန်မှာအမျိုးသားအဲမိမကြီးချိတ်ဗမာထားတယ်မိမကြီးကပါလဲဆို
အဲ့လည်းရှာပြရတယ်ပြီးကိုစားဖို့ဟင်းနဲ့ချက်ရတယ်ပြီးအမျိုးသားတဲ့ဟင်းသမီးဟင်းလည်းတင်ဆင်ပြရတယ်ခါလေးကျလို့ရှိရင်အမျိုးသားကူညီတဲ့ခါလေးသူလည်းကူညီရယ်ကူညီပေမဲ့ကိုကစိတ်တိုင်းမှာမကြအောင်ဆိုတော့ကိုကပြန်ဝင်လုပ်ရတယ်အဲ့လိုနဲ့ပဲအချိန်ကတန်တရာတယ်နေရနော်တို့အဲ့ဒီအချိန်မှာကျွန်တော်တို့ဗာလေကိုကိုထိန်းချုပ်နိုင်ဆွမ်းဆွမ်းရည်ကြလာတယ်ကြလာမှာဒေါသကြီးထွက်လာတယ်ဟုတ်လားဒီမှာဘယ်မှလဲညာစိတ်တူလွယ်မှာဘာမှမဟုတ်ပဲနဲ့စိတ်တူလိုက်တာဒေါသထွက်လိုက်တာအဲ့လိုမျိုးတွေဖြစ်တယ်နော်အထူးသဖြင့်ကလေးတွေပေါ့ကလေးကဘာမှမသိလေနော်ကိုကလူကြီးဖြစ်မှာကိုကစိတ်တူမှာကလေးဘာမှမသိကလေးကိုအော်လိုက်တယ်ဟောက်လိုက်တယ်မှာသာမုန်းနည်းနည်းတိတ်တဆကလေးလေးသုံးလေးနှစ်ရွယ်လေးသူကမေးတယ်မေးရထက်ခါမေးရကိုကဖြေးဖြေးစိတ်မရှိရခါကြောက်လို့ရှင်ကိုကအော်လိုက်မေးရကလေးကဘာမှမသိငိုသွားတယ်ငိုရခါမှာပြီးကြမှာကိုကကိုပြန်ပြီးနောင်တရတယ်အမေလေးနော်ဟာငါတသမီးငါအော်လိုက်တော့ကြီးအိုးငါတလေးတေးလေးကိုငါသမီးတေးလေးကိုမင်းကနော်စိတ်မထိန်နိုင်နဲ့အော်လိုက်မိရဲ့အဲ့လိုမျိုးတွေအဲ့လိုမျိုးစိတ်တွေဖြစ်တယ်ပေါ့နော်အဲ့လိုချင်းကြလို့ရှင်အရင်နောင်တရရတယ်နော်အဲ့လိုမျိုးမဖြစ်အောင်ကိုယ့်စိတ်ကိုကိုယ်အရင်ထိန်နိုင်ရမယ်နော်အဲ့ဒီစိတ်ထိန်မှုတက်ကျမတို့နေဒူကနော်လုံနေရဲ့တတိသားမီးတင်းတဲ့အရာတွေတိမသားမီးလို့ကျမတို့ပေါ့နော်ဒီအဲ့လိုမျိုးကိုယ့်ကိုထိန်ချုံနိုင်တဲ့ဆွမ်းအားတွေရော့သွားခြင်းဖြစ်တယ်တဲ့မဖြစ်ဖြစ်အရင်ကောင်းတယ်အဲ့ဒီမဖြစ်ဖြစ်လေးချက်လုံးကျမနဲ့အရင်ကိုက်တယ်ကျမမှာတကယ်ဖြစ်နေတာကျွန်တော်ပြပြမယ်နော်နံပါတ်1ကပါလဲဆိုတော့ကျွန်တော်အဲ့ချိန်မှာကောင်းကောင်းမအိပ်ဘူးနည်းနည်းမအိပ်ဘူးနည်းနည်းမအိပ်ဘူးဆိုဘယ်လိုလဲဆိုတော့ကျွန်တော်တနေ့ကုန်ကျွန်တော် run နေနော်ကျွန်တော်လည်းမိုးလေးကကလေးတေးတေးစ run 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 ညကလေးအိပ်သွားတယ်ကလေးအိပ်သွားတဲ့ခါကျမကျွန်တော်ကိုယ်ပိုင်အချိန်ရတယ်နော်အာအခုချိန်မှာမိထိုင်းရတယ်ဘာလို့လဲ internet သုံးနေမအိပ်ဘူးအဲ့လိုမျိုးပေါ့နော်အဲ့လိုဖြစ်မိရယ်ပေါ့နော်နောက်တစ်ခုကကျတော့ပါလဲဆို stress စိတ်ဖိစီးမှုလွယ်လွယ်ယူပလိုက်တယ်ဥပမာတစ်ခုဆိုရင်ဟာစိတ်ရှုပ်သွားတယ်တစ်ခုဆိုဟာဘာမှမဟုတ်တဲ့အရင်စိတ်ရှုပ်လိုက်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဟာတွေလက်မခံပါနဲ့အဲ့လိုမျိုးဆိုကိုယ့်ရဲ့ဒီကိုယ့်ကိုယ်ကိုထိန်းချုပ်နိုင်စွမ်းအားအရင်ကြတယ်အရင်မြင်မြန်နဲ့ကြလေပဲပေါ့နော်အဲ့လိုမြင်မြန်လက်ခံလိုက်တယ်ဆိုလို့ရှိရင်ပေါ့နော်နောက်ဆုံးတစ်ချက်ကကြတော့နောက်ဆုံးတစ်ချက်ပေါ့တတိယအချက်ကပါလေဆိုအစာအသောက်အမေအရင်နော်အရင်တတိထားမှာပါလေဆိုတာတမိဆိုကောင်းကောင်းကျွေးရဲ့ကိုကိုယ်တိုင်ကောင်းကောင်းမစားမိကြအောင်နော်ကိုကိုယ်တိုင်ပြီးဆိုလေစားလိုက်တယ်ကျမဆိုလေအရင်တော့အဲ့လိုပဲဟိုမဖြူရဲ့ဗီဒီယိုမကြည့်ခင်တော့ကဆိုကျမဒီတင်နမ်းမတက်ခင်တော့ကဆိုကျမဆိုတကယ်ပြီးဆိုလေစားတာအိမ်ကအမေကတော့ပြောတယ်သမင်းစားပါသမင်းစားပါဆိုဘလို့စင်ချေအချိန်မရှိဘူးဆိုစင်ချေပေါ့နော်လုပ်ယူရင်ရတဲ့ဟာစင်ချေနေနဲ့ကျမအဲ့ဒါကိုဆွဆွမဲမဲယူဟိုပြီးဆိုလဲခောက်ဆဲပြုတ်စားလိုက်ရတာတို့ဘာတို့တာသမီးတော့ကောင်းကောင်းကျွေးပါရမယ်ကိုကိုတိုင်ကောင်းကောင်းမလုပ်ဘူးကိုကိုတိုင်ကောင်းကောင်းမလုပ်ဘဲနဲ့ကိုနေမကောင်းတာသမီးလည်းကိုကြည့်လို့မရအောင်နော်အဲ့ဒါတစ်ချမ်းမထားရမယ်အဲ့လိုမျိုးဖြစ်တဲ့တဲ့ကြောင့်မလို့ဘယ်မှလဲကိုကကိုဂယုမဆိုင်တဲ့ကြောင့်မလို့တာသမီးစီမှာထိရအောင်ကွာဂတိမမူဖြစ်နေနေရမှာနော်အဲ့ဒါလေးကိုစင်ချေရမယ်အစားအသောက်ကောင်းကောင်းစားရမယ်ပြီးတော့နောက်ဆုံးတစ်ချက်ကကြတော့ဗာလဲဆိုကိုကိုမြူဆွဲတဲ့အရာကိုမကြည့်ပါနဲ့တဲ့ကိုကိုမြူဆွဲအရာကျွန်တော်အမေအနေနဲ့ဆိုရင်ဥမာတာသမီးချင်းရှင်မိရင်ကျွန်မတာထားလိုက်ပါတော့နော်အဲကျမသားကကျမသားကတိတ်မဝအောင်ခါလိုက်ဆိုကျမဝဝတုတ်ကလေးလေးတွေ့ဆိုဟာကလေးလေးကဝဝတုတ်လေးလူချင်လိုက်တာအဲ့လိုမျိုးစီရှိရယ်နော်ကိုသားသမီးကိုဝအောင်မလုပ်ပဲနဲ့သူများသားသမီးဘာကြောင့်ဝလာလဲဘာကြွေးရလဲအဲ့လိုပဲကိုလူချင်တဲ့အရာကိုကလွင်မလဲစူးစိုက်ပြီးအဲ့ဒါကိုပဲမျောမှန်းပြီးအဲ့ဒါကိုပဲလူချင်နေရဲ့စိတ်ရှိရတဲ့ကြောင့်မဟုတ်ဘူးနော်ကျမတို့ကလွင်မလဲမကောင်းပါတော့ကိုကိုဒါရကိုမျိုးဆွဲနေရယ်ကွအဲ့တော့အဲ့ဒါကိုပဲအဲဆိုလိုက်နေဒီယူဆိုင်ပုံမိသွားတဲ့အဲ့ဒါကြောင့်မို့လို့တတိထားကြပါလို့လွင်မလဲကိုလူချင်းနဲ့အရောက်မှာသူများတာသမီးကိုရှင်ပြီးပြောနေရတဲ့ကိုတာသမီးကိုအကောင်းဆုံးလုပ်မယ်။ဟိုသူများတာသမီးဘလူဘလူလူဆိုနားမထောင်နဲ့နားထောင်နဲ့ကိုတာသမီးကိုအကောင်းဆုံးလုပ်မယ်။အဲ့လိုပေါ့နော်အဲ့လိုမျိုးလေးဟာကျမအနေနဲ့ဒီတင်တန်းကိုမိခင်တယောက်အနေနဲ့ရှူတော်မှာကနေကြည့်လို့ရှင်တော်တော်လေးကောင်းတဲ့တင်ကန်းစားကျမရရှိတဲ့ကြောင့်ကျမအရင်ကျေးဇူးတင်မိရယ်။အဲ့ကြောင့်မို့လို့သူတို့နောက်ထပ် batch တွေလည်းဖွင့်ဖို့အများကြီးရှိပါတယ်လို့စုံစမ်းချင်နေဆိုလို့ရှင် chance မြန်မာမှာစုံစမ်းလို့ရပါတယ်။ကျမတို့ batch နိုင်မှာအခုတက်နေတယ်ကျမအင်စာတွေလည်းအခုမှလုပ်နေတော့ကလေးနဲ့ဆိုတော့တန်လန်းနဲ့ဆိုပိုပဲပြည်လိုက်ဒီကပြည်တယ်စာလည်းသိလို့လို့မရအောင်အဲ့တော့ကျမတကယ်လို့ဆက်တက်ပြီးမှအဲကောင်းတဲ့ဟာလေးရှိရဆိုလေကျမအများကြီးမဟုတ်တော့မှနည်းနည်းလေးဝေမျှတော့ပါမယ်လို့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျမသားလည်းအရင်ဆက်စလူထနေပြီအဲ့တော့ကျမပြောတဲ့အထက်မှာဒီချာလေးပြန်စဉ်းစားကြည့်ပါသားသမီးကိုမထိန်ခင်ကိုအရင်ထိန်ရမယ်ကိုရဲ့စိတ်ကိုအရင်နိုင်မှသားသမီးကိုထိန်မှုဆိုသားသမီးဆိုတာလူသားတယောက်ကိုထိန်မှုတက်ကကိုအရင်ထိန်နိုင်မှသူများထိန်ရမှာနော်အဲ့ဒီချက်ကိုပြန်ပြီးစဉ်းစားကြည့်ပါအဲ့ဒီချက်ကိုပြန်ပြီးတွေးကြည့်ပါတွေးကြည့်ပြီးလို့ရှင်ကျမတော့ဒီနေ့တော့တက်ဖို့အတွက်အားပေးပါတယ်လို့ဘလို့ဆိုကျမလည်းတော်တော်လေးဟိုဘယ်လိုမှလဲကျမကိုယ်တိုင်လုပ်နေတာအမားကြီးအများကြီးရှိရောနော်အဲ့ဒါကိုတတိယဖို့အတွက်အမိစာအုံမဖြဲလိုက်နဲ့နော်အဲ့ဒါဘယ်လိုမှလဲတတိယဖို့အတွက်ကျမတတိပေးနေလို့ပဲနော်ကျမအဲ့ဒီကနေတက်ပြီးစောက်တစ်ထုတ်ထားတယ်အဲ့လိုမျိုးခံစားရပါတယ်လို့အဲ့ဆိုကျမရဲ့ဗီဒီယိုကြည့်ပေးတဲ့အရင်ကျေးဇူးတင်ပါတယ်ကျမတို့တာမီတွေကိုအများကြီးချစ်ပေးတဲ့လို့အရင်ကျေးဇူးတင်ပါတယ်ခုနပြောတဲ့တာမီဟို Better Life Project ပေါ့နော်အဲ့ဒါလေးကိုတက်ကြပါလို့မိဘအနေနဲ့တိုက်တွန်းလိုက်ပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်拜拜那你听没呢就这样拜拜拜拜拜拜